ကျွန်တော်တို့လောကမှာလူနှစ်မျိုးရှိပါတယ်နံပါတ်1လူကတော့ဘယ်လိုလူမျိုးလဲဆိုတော့ဗောလီဘောပုတ်တဲ့လူနံပါတ်2လူကတော့ဘတ်စကတ်ဘောဆော့တဲ့လူအဲ့ဒါလေးကျွန်တော်တေချာပြန်ရှင်းပြမယ်အဲ့တော့နံပါတ်1လူကဗောလီဘောပုတ်တဲ့သူစဉ်းစားကြည့်အောင်အဲ့တော့ဗောလီဘောပုတ်တဲ့စနစ်မှာကျွန်တော်တို့ဗာလဲဆိုတော့ဘောလုံး6စီကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်တစ်ချက်ပဲထိခွင့်ရှိတယ်အဲ့တော့ကိုအဲ့ဒီဗောလီဘောကိုအကောင်းဆုံးအသုံးချနိုင်ရင်အသုံးချအသုံးမချနိုင်ရင်အကောင်းဆုံးအသုံးချနိုင်မယ့်လူစီကျွန်တော်လှမ်းပြီးတော့မှဘာလို့ပြေးလဲအဲ့ဒီဘောဘောလုံးကိုပြေးလိုက်တယ်အဲ့ပြီးတော့အဲ့ဘောလုံးကိုလည်းလက်ထက်ကင်ထားလို့မရအောင်ဒါကကျွန်တော်တို့ဗာလဲဆိုတော့ဗောလီဘောပုတ်တာအဲ့တော့ခုနကဘတ်စကတ်ဘောကတော့ကျွန်တော်တို့သိရတဲ့အတိုင်းပဲအဲ့ဒီဘောလုံးကိုကိုကြိုက်တယ်လို့လက်ထဲမှာကင်ထားခွင့်ရှိတယ်အဲ့တော့ထားပါတော့ကိုကခုနဂိုးလမ်းသွင်းတယ်သွင်းရင်လည်းရတယ်မသွင်းရင်လည်းရတယ်အဲ့ဒီဘောလုံးကိုကျွန်တော်ကြိုက်တယ်လို့ကင်ထားခွင့်ရှိတယ်ဟုတ်ပြီအဲ့တော့တချို့လူတွေကတဲ့နော်ခုနကလူတစ်မျိုးကကြတော့ဘာဖြစ်လဲဆိုတော့စိတ်ခံစားမှုတွေနော်မကောင်းတဲ့စိတ်ခံစားမှုတွေနော်မကောင်းတဲ့နော် emotion တွေရလာပြီဥမာအနေနဲ့ကျွန်တော်ပြောမပြောရှင်ဘူးစိတ်တက်ကြတယ်စိတ်ညစ်တယ်ဒါတွေရလာပြီဆိုလို့ရှိရင်နံပါတ်1လူကဘာလို့တလဲဆိုတော့အဲ့ဒီစိတ်ခံစားမှုတွေနော်အဲ့ဒီစိတ်ခံစားမှုတွေကိုဘာလို့ဆိုတော့ तू ကသူ့စီခဏလက်ထက်ကင်လိုက်တယ်ပြီးရင်တခါတည်းပြန်ပုတ်ထုတ်လိုက်တယ်အဲ့လိုမှဟလာဟိုအဆင်မပြေသေးဘူးဆိုလို့ရှိရင်ဘာလို့လဲဆိုတော့သူ့ကိုအကူအညီပေးမဲ့လူเนาะသူ့ကိုအကူအညီပေးမဲ့လူလန့်ပုတ်လိုက်တယ်ကျွန်တော်လည်းလူလူဖြစ်နေတယ်စိတ်ညစ်နေတယ်ကျွန်တော်ဒါလေးလုပ်ပေးပါအောင်အဲကျွန်တော်အရန်ဟလာစိတ်တကြနေလို့ဆိုပြီးတော့မှသူ့ကိုအကူအညီပေးနိုင်တဲ့သူစီလန့်ပြီးတော့မှပုတ်လိုက်တယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ခုနကပြောတဲ့မကောင်းတဲ့စိတ်ခံစားမှုတွေ negative emotion တွေကအဲ့လိုလူမျိုးတွေစီမှာမကောင်းတဲ့စိတ်ခံစားချက်တွေဘာဖြစ်လဲဆိုတော့ခဏလေးပဲဖြစ်တယ်ပြီးတော့ပျောက်သွားတယ်ဒုတိယလူကကြာအဲ့လိုလူမျိုးမဟုတ်ဘာဖြစ်လဲဆိုတော့မကောင်းတဲ့စိတ်ခံစားချက်တွေဟလာမပျော်ရွှင်တာစိတ်တက်ကြတာစိတ်ညစ်တာဝမ်းနေတာကိုယ့်ကိုယ်ကိုအပြစ်ရှိတယ်လို့ခံစားရတယ်အဲ့လိုမျိုးကြုံတွေ့လာပြီဆိုလို့ရှိရင်ဘာလို့လဲဆိုတော့ဘတ်စကတ်ဘောပုတ်သလိုပဲအဲ့ဒီဟာကိုအမြဲကိုယ်နဲ့ဆွဲယူထားတယ်เนาะအဲ့ခုနဘောလုံးဆိုကြပါဦးခုနပြောတယ်မကောင်းတဲ့စိတ်ခံစားချက်ကဘောလုံးဆိုလို့ရှိရင်အဲ့ဒီဘောလုံးကိုကိုယ်နဲ့တူတူပဲဆွဲယူထားတယ်ဒါကြီးကိုတခြားသူစီပြစ်ပေးလိုက်ရမှာเนาะတခြားသူစီလှမ်းပြစ်လိုက်ရမှာအရန်ကြောက်ကြတယ်အဲ့တော့ဘာဖြစ်လဲဆိုတော့ဒီမကောင်းတဲ့စိတ်ခံစားချက်ကြီးတွေနဲ့ပဲနေခြင်းနဲ့ဘာဖြစ်လဲဆိုတော့မကောင်းတဲ့ဘဝတွေရတယ်။အဲ့ဒီလိုကြည့်နေလူငယ်နဲ့မိတ်ဆွေလည်းစဉ်းစားပါ။ကိုကခုနကပြောတဲ့မကောင်းတဲ့စိတ်ခံစားချက်တွေရလာပြီဆိုလို့ရှိရင်ဗောလီဘောပုတ်တဲ့လူလားဘတ်စကတ်ဘောပုတ်တဲ့လူလား။ဒေချာတစ်ခုကကျွန်တော်တို့ဗောလီဘောပုတ်တဲ့လူဆိုလို့ရှိရင်တော့မကောင်းတဲ့စိတ်ခံစားချက်တွေကကိုနဲ့တူတူအကြာကြီးနေမှာမဟုတ်ဘူး။အဲ့တော့မကောင်းတဲ့စိတ်ခံစားချက်တွေကိုနဲ့တူတူအကြာကြီးမရှိရင်နော်မကောင်းတဲ့အပြုတ်အမူတွေမကောင်းတဲ့ action တွေကိုမလုပ်မိတော့မကောင်းတဲ့ action တွေမလုပ်မိတော့ကောင်းတဲ့ဘဝကိုရမှာပေါ့အဲ့တော့ basket ball သမားကတော့ဘာဖြစ်လဲဒီမကောင်းတဲ့စိတ်ခံစားချက်ကြီးနဲ့ကိုယ်နဲ့အတူတူနေရင်းနဲ့ဘာဖြစ်လဲဆိုတော့မကောင်းတဲ့စိတ်ခံစားချက်တွေဖြစ်လာမယ်ပြီးတော့မကောင်းတဲ့အပြုတ်မူတွေလုပ်မယ်ပြီးတော့မကောင်းတဲ့ဘဝကိုရမယ်အဲ့ဒီလိုချင်းတဲ့လူငယ်နဲ့မိတ်ဆွေ basket ball ပုတ်တဲ့လူလား volleyball ပုတ်တဲ့လူလားကိုယ့်ကိုယ်ကိုစဉ်းစားပါเนาะအဲ့တော့ကျွန်တော်ကတော့ဖြစ်စေချင်တာကတော့ဗောလီဘောပုတ်တဲ့သူပဲကျွန်တော်ဖြစ်စေချင်တယ်။ဘတ်စကတ်ဘောပုတ်တဲ့သူမဖြစ်စေချင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကခုနကပြောမကောင်းတဲ့စိတ်ခံစားချက်တွေပေါ်လာရင်မလုပ်မနဲ့ yes เนาะကိုယ်နဲ့ခဏတော့ကင်လိုက်တစ်ချက်တော့ထိလိုက်ပြီးရင်ရအောင်တွန်းထုတ်။နောက်ကိုယ်ရန်တော့မထုတ်နိုင်ဘူးဆိုလို့ရှိရင်လည်းတခြားသူတယောက်ကိုလှမ်းပြီးတော့ပြေးလိုက်မယ်။เนาะကျွန်တော်ဒါလေးဖြည့်ရှင်းပေးပါအောင်ဒါလေးအကူအညီပေးပါအောင်ဆိုရင်အဲ့ဒီလိုဝိုင်းပြီးကူညီလေဆိုလို့ရှိရင်ဒီကြရဲမကောင်းတဲ့စိတ်ခံစားချက်တွေပြောက်ပြီးတော့မှကိုယ်ဒီအောင်မြင်တဲ့သူတယောက်ဖြစ်ပါလိမ့်မယ်။ဒီကြောင့်ရတဲ့ကနေဒီဗီဒီယိုမှာအခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေဟာကျိုးစုံတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ကျိုးစုံတွေရရတဲ့ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပေးပါအောင်။ဒီဗီဒီယိုကိုစုံထောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ကုညံလေးအောင်မှာမိမရှိတော့နေလေးဖြစ်ပါစေ။